မြန်မာနိုင်ငံအတွင်းနိုင်ငံသားအရက်ငွေထရှိမှုရောနယ်လာတာကနေကာကွယ်နိုင်ဖို့နိုင်ငံသားငွေကြေးတွေကိုခြေယူထားတဲ့ကုမ္ပဏီတွေနဲ့တတိပုဂ္ဂလတွေဟာပြန်လည်ပေးဆက်ဖို့အချိန်ကိုရွှေ့ဆိုင်းရမှာဖြစ်တယ်လို့စစ်ကောင်စီဘက်ကအမိန့်ထုတ်ပြန်လိုက်ပါတယ်။နိုင်ငံသားငွေလဲလှယ်တဲ့လိုင်စင်ရှိတဲ့ဘဏ်တွေကိုပေးပို့တဲ့စာမှာတော့ဘဟုဘဏ်ဒုတိယဥက္ကဋ္ဌဦးဝင်းတော်ဟာအ
စစ်ကောင်စီညွှန်ကြားချက်မှာလိုင်စင်ရပန်တွေလည်းပါဝင်လာပြီးတပ်ဆိုင်ရာပန်တွေကတဆင့်ပြည်ပနိုင်ငံကချင်းငွေထုတ်ပေးသူတွေစီကနေနိုင်ငံသားငွေကြေးရယူထားတဲ့စီးပွားရေးမိတ်ဖက်တွေအနေနဲ့အကျွေးပြန်လည်ပေးဆက်ရမယ့်အချိန်ကိုပြန်လည်ပြင်ဆင်ထားရမှာဖြစ်တယ်လို့သိရပါတယ်။အမေရိကန်ဒေါ်လာ ပြည်တဲ့အပိုလိုတာဝါမြန်မာနဲ့အစိမ်းအောင်အရာဝတီတို့ပါဝင်ပါတယ်။စစ်တပ်ကအာဏာသိမ်းခဲ့တဲ့အတွက်နိုင်ငံတကာပိတ်ဆို့အရေးယူမှုတွေကြောင့်ဒေါ်လာဈေးနဲ့နှိုင်းယှဉ်ရင်မြန်မာငွေကြေးတန်ဖိုးကျဆင်းလာချိန်မှာစစ်ကောင်စီဟာနိုင်ငံသားငွေကြေးလဲလှယ်ရေးဆိုင်ရာစည်းမျဉ်းတွေကိုပုံမတင်ကျပ်လာခဲ့ပါတယ်။နိုင်ငံတကာငွေကြေးတန်ဖိုးမငြိမ်သက်ဖြစ်မှုကိုကာကွယ်နိုင်ဖို့ဧ
ကျောင်းသားတွေကိုလုံခြုံရေးအတွက်ဆက်လက်ပြီးတော့ပြောင်းလဲနေကြတာပါဒီအချိန်မှာတော့ဒေါ်လာနဲ့လဲလှယ်နေရတာပါအလုံးစားစီနဲ့စားသုံးစီတင်သွင်းမှုတွေကိုပိတ်ပင်ထားခဲ့ပြီးတရုတ်နဲ့ထိုင်းနယ်ဇက်တရှောင်းမှာလည်းယွမ်နဲ့ဘန်ငွေအသုံးပြုမှုကိုတရားဝင်ခွင့်ပြုပေးထားတာပါနိုင်ငံခြားငွေကြေးအရင်းအနှီးကိုမြင့်တင်နိုင်ဖို့စူရန်လဆက်လျက်နေကလည်းစစ်ကောင်စီဘက်ဟုတ်ဘန်ကအလုံးစုံပိုင
Kere Lutiavare. Sikon see a sovain jinja jama, tinchet and Nangajang, which he lily ubri a dime. Nangajada pinesimu nezon say I know she a community at work. Conking lo quingo paper in Tavare. Sikon see joy so when she do bojozo mentonga. Yamananga nene, Nissan, Pirin, Piba, a jay pitcher move manaha. American dollar conia million tishi, look the dent of the go pioso Tavare. General Omumia Badi, the thing was straight time the dentana, Minyan go garden set pivare.